Hello, Hans and Kong, ladies and gentlemen. My name is Juan Foucault, again from Codominion.com with the brand new lesson of the fragment. And our journal, Maniga fragment, the Gandari Rilaga. Now, teach the city only that I fragment. Teach me to do a macacare, you may so add on a job, but don't fragment or GJ if you only fragment G or allow macacare. Okay, Joe Bassima meal do fragment, and Missu do a PPG and Missa B. Wama. I see the Nale wine fragment the girl in Macabao. No, we may. The PV net show line, eh? And a GDP, you are saying the Madrid have it on Nale on over. And a joke, I will allow you to check your budget, eh? Fragmenting allow. Right on, fragment, axiom of height could distort it, being fragment class. May axiom of height, fragment class, the material, fragment or Japan, beyond me, or heavy activity, the tape, fragment or Japan, beyond me, beyond me, fragment manager, the same fragment activity. Chase up it, chase up your program manager to a sub class pit, sub transaction will come, transaction on a video, transaction on a video, general losing a general fragment go, the host fine egg, host class net, who class table latte, we may tell a chain, I table chain, university, the gap you told, I'll go make up your top. See you, I might go me. Okay, this will miss your name, George, about it, by my own material. But on a fragment managers of ballet, transactions of ballet, comics of ballet, miss your material. Okay. Fragment sheet, fragment class sheet, a fragment class, fragment object. Good, that's a fragment object. Fragment object activity, general activity class, chase up maga fragment manager. Okay, you may chase up me, I'll be out, don't fragment manager, chase up me, activity, my teddy, me, I'm a chase up a whole day, fragment object, yeah, being fragment manager, do a circle up here, transaction on dome. Matter look call we are fragment manager class here, matter for but only the dog can be called. I'm going to do element static class. Let's say, and all to not 20 year old library, but what you but do it, you know. And all the static class loop with your like that. And a fragment manager to a static class pit, transaction will call it transaction. I'm at general way, hey, fragment or jago, activity, they go tear jay, touch it, a sad two jay, if you don't like it. Oh, you know. This is a memory, so fragment or just a cool yard. I'm any fragment or just a general way at DVD pit, at DVD, a bomb assigned you that at DVD, better way. And I don't know about that with a natural way at DVD. Any at DVD, any fragment or just a latte, and I don't know what it up. As a minute, I hope he. Any at DVD, you know, the at DVD, a fragment or just a bomb assigned, come out cinema. You know, say, I don't know about a little letter, any fragment or just a go. Dio, ten I bought to a general, the same cat diary. But my say, a fragment manager, disorder. Fragment manager design enjoy a fragment manager garali fragment you doing in total replace low chain some attach low chain detect low chain you low name that don't do a fragment manager out of fragment audio diet you latte do no one may have who okay good at all so about low line later on may I also attack fragment communication okay may I also remember you know sorry and a fragment audio go to one number take a fragment manager don't you be door heady day or whatever table draw down the same loan in a ballet or fragment transaction. Fragment transaction are heavy fragment manager, static matter pit, so calling a kaja FMG doc, so your static matter go call I on him. Call it an static class mode or static matter, not your so class no map yoga, static matter pit transaction land call it. Okay, call any transaction a balloon I look to know call out. Heavy transaction to the general way and get the league. General fragment or jago, heavy fragment or activity class tail, 10-9, 12-9, replace a sartu 9. Okay. A sartu 9 is a fragment nakushi, a pramatakushi, a pramatuku, piau, you do yaku, tame, and our sartu elukora. Good, and all. A sartu mania, let's hold the matter, and my linear layout, eh, heady ya, or fragment who rather, I did see a linear layout, and my sartu or not. And all, pissing up blue, you are the joa. Fragment manager and your fragment manager object could disorder. Below a fragment manager, a static method appears a transition on common. Copy your job. I had a fragment object will transition at the same U. You will a transition of a fragment object will linearly out of the low lat heavy. Long lat, okay. No, good. And I'm missing linearly my job. Fragment object to could disarm it. Being your transition a low loop in another transition on common. Transition diagonal me out transition. Fragment manager, static method period of fragment manager or in core. Fragment manager, I'm at the same. Transaction on core. Transition on the video replace low chain, add low chain, remove low chain, attach low chain, and detect low chain. You look sound me. I don't miss you to mobile video. Tenet, you know what? Not copy and do. Okay.
အဲနံပါတ်1ကျွန်တော်တို့ဘာလုပ်ရမှာလဲဆိုတော့ fragment နဲ့ပတ်သက်တဲ့ object ကိုတိဆောက်လိုက်တိဆောက်ပြီးွားရင်ဒါ fragment object တစ်ခုတိဆောက်တဲ့အဆုံးပေါ့ဗျာနောက်ဆုံး fragment object ဖြစ်လာတဲ့ XML file ကို fragment class တွေကနေယူ java object ပြောင်းလဲ java object ကနေ fragment object ပြောင်းချလိုက်တယ် good အဲ့ဒါ fragment object တိဆောက်တဲ့အပိုင်းတစ်ပိုင်း fragment object တိဆောက်ပြီးရင်ကျွန်တော်တို့ရဲ့မူရင်းရည်ရွယ်ချက်ကရှင်းပါတယ်အဲ့ဒီ fragment ကိုဟဲ့ဒီထဲကိုလာထည့်ပြီးမှ linear လေးရောက်တဲ့ဦးအဲ့တော့ fragment ကို linear လေးရောက်တဲ့ထည့်ပြီးမှဆိုတော့ကျွန်တော်ဘာလုပ်ရလဲတိုင်းထည့်လို့မရဘူးတိုင်းထည့်လို့မရဘူး fragment manager ကိုခေါ်ရတယ်တကယ်တော့ fragment manager ကလိုချင်တာမဟုတ်ဘူးကျွန်တော်က transaction ကိုလိုချင်တာ transaction ကိုတိုင်းခေါ်လို့မရဘူး transaction က fragment manager ရဲ့ static method ဖြစ်တဲ့အတွက်ကြောင့် fragment manager ကိုကျွန်တော်က number 1အရင်ခေါ်လိုက်တယ် good fragment manager ရလာပြီ fragment manager ကမှ transaction ကိုလမ်းခေါ်လိုက်မယ် transaction ကမှတစ်စင်းကျွန်တော်ရဲ့ fragment object ကို replay လုပ်ခြင်း add လုပ်ခြင်း remove လုပ်ခြင်းကိုစာဖြင့်လှုပ်ဆောင်ပေးလိုက်မယ် replay လုပ်ခြင်းဆိုတာကျွန်တော်နောက်ထပ် fragment တစ်ခုဒီမှာရှိလိမ့်မယ်အဲ့ fragment အစ်တစ်ကိုမွေးရှိပြီးသားအဲ့ဒီ fragment object နဲ့နေရာချင်းလဲခြင်း replace လုပ်ခြင်းလို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့တဘောပေါအောင်လက်တွေ့ project လေးတစ်ခုတည်ဆောက်ပြီးတော့ဘာပဲအလုပ်လုပ်ကြမယ်ဒါဆိုရင်မိတ်ဆွေ fragment manager ကိုရှင်းရမယ် fragment transition ကိုရှင်းရမယ်ဒီထက်များရင်လေးကုန်တယ်နောက်တစ်ခုကမိတ်ဆွေရှုပ်သွားအောင်မှာဖတ်တယ်နဲ့အဲ့တော့ကျွန်တော်လက်တွေ့ခုတွားတော့ကြည့်မယ် number 1 fragment object ကိုတည်ဆောက်မယ်အဲ့တော့ fragment object ကိုတည်ဆောက်ရဲဆိုတာက fragment class ကနေပြီးတော့ fragment object activity method က object ကိုအဖြစ်လာခေါ်လာတာ good ဒီစုမိတ်ဆွေတို့ဘောပေါ့မယ်ဆိုရင် sorry ကျွန်တော်ကွန်ဆာပြီးတော့တင်လို့အဲ့တော့ဒီစုမိတ်ဆွေတို့ဘောပေါ့မယ်လို့ထင်တယ်အာ contributor တွေက fragment class တစ်ခုရှိလာမယ် class တစ်ခုရှိကြတော့ class တစ်ခုရှိပြီဆိုကြတော့ fragment မှာ UI ရှိမယ် UI က XML file ဖြစ်လိမ့်မယ် there we go XML file UI အဲ့အလားလုံသွားတယ်ခွင်းလို့ပါအဲ့တော့ XML file ကနေ fragment တစ်ခုရလာပြီ fragment ကို fragment class object တစ်ခုဖြစ်အောင်ပြောင်းထားမယ်ပြောင်းလဲဆိုတော့တကယ်တော့မဟုတ်ပါဘူးဒီလိုခေါ်လိုက်အောင်နေမယ်ပါတယ်လေ fragment 1 x equal fragment 1 f1 x equal to new fragment 1ဆိုပြီးတော့ဒါက activity class က class ကနေကျွန်တော်စပြီးတော့ instantiate လုပ်ပါ good come on အဲ့တော့နံပါတ်1အဆင့်ကဘာလုပ်ရမလဲ fragment ကိုကျွန်တော်တို့က activity တွေကိုတွားထည့်ချင်တာ die ရိုက်ထည့်လို့မရဘူး transaction ကိုခေါ်ရမယ် transaction ကိုလည်း die ရိုက်ခေါ်လို့မရဘူးဘာကြောင့်လဲ transition က fragment manager ရဲ့ static method ဖြစ်နေလို့အဲ့တော့ကျွန်တော် fragment manager ကိုအရင်ခေါ်တယ် fragment manager ကိုခေါ်တဲ့နေရာလဲ fragment manager ရဲ့ object တစ်ခုဖြစ်တိဆောက်ပေးလိုက်ရမယ်အဲ့တော့ကျွန်တော်က fragment manager fmg x equal to get supported fragment လို့ကျွန်တော်ကပြောထားတယ်ဘာကြောင့် get supported fragment တုံးလဲဆိုတော့ကျွန်တော်က action မှာ activity fallback library ကိုတုံးနေလို့ကျန်လည်းမကျွန်တော်က app comma v4 တွေကမတုံးမဲနဲ့application android ရဲ့ sdk ကျွန်တော်က target ထားတဲ့ sdk ကိုတုံးမဲဆိုရင်တော့ get supported fragment ဆိုရင်ရပြီ get supported fragment manager လို့ပြောစရာမလိုဘူးတရားဝတ်ကိုမိုင်းတယ်ဟောဒီနေ့တင်လာပြီးတော့ transaction လာမယ် transaction ကတော့ဘယ်ကလဲ fragment manager ရဲ့ static method ဖြစ်တဲ့အဲ့တော့ transaction ကိုကျွန်တော်တိဆောက်လိုက် get fragment transaction ဘယ်ကလဲရအောင်ပါလဲ fragment manager နဲ့အဲ့တော့ fragment transaction fg is equal to ပေါ်က fragment manager ရဲ့ object ဖြစ်တဲ့ fmg တွေက .beam transaction ဆိုပြီးတော့ transaction ကိုလမ်းခေါ်တယ် good အဲ့ကျွန်တော်တို့ရဲ့ fragment object ကို replace လုပ်နိုင်တယ် app လုပ်နိုင်တယ် detect လုပ်နိုင်တယ် remove လုပ်နိုင်တယ် attach လုပ်နိုင်တယ်စသဖြင့်လုပ်နိုင်တဲ့ transaction ကိုရလာပြီရလာတော့ကျွန်တော်ကဘာလုပ်ပေးလိုက်ရအောင်လဲမလဲအဲ့ဒီ transition ကိုတုံးပြီးတော့အဲ့ဒီလို fragment.x ဆိုပြီးတော့ကျွန်တော်ထည့်ခြင်းနဲ့ r.id.fragment holder မှာတွားထည့်လိုက်ရအောင်လဲမလဲ r.id.fragment holder ဆိုတာဘာကိုပြောရလဲမိတ်ဆွေတို့ချက်ပြန်ကြည့်ရင်ကျွန်တော်ကအဲ့မှာကျွန်တော်ပြပေးမယ်တကယ်တော့ပြစရာမလိုဘူးဒါတော့ပြောရဒီ r.id.fragment holder ဒီနေရာမှာဒီကောင်ရဲ့အတွင်းထဲမှာလာထည့်မယ်အတွင်းဆိုခလဲကြားရဲပေါ့အဲ့မှာလာထည့်မယ်လို့ပြောတာโอเคပြန်ဆုံးမယ်ဆိုပြီးတော့ဒီကိုပြန်သွားမယ်အဲ့တော့ fragment holder လေးကိုလာထည့်လိုက်ပြီထည့်အောင်နေတော့မပြီးသေးဘူးဒါတွေအားလုံးကဘာလုပ်တာလဲကျွန်တော်တို့ mounting နဲ့နေရာယူတဲ့ချိန်နဲ့မှောက်တဲ့ပြည့်ဖို့ degree တွေချိန်နဲ့လေတိုင်နှုန်းတွေတွက်တယ်စသဖြင့် sniper တယောက်လိုအားလုံးကိုအစင်တစ်ပြုတ်ပြင်လာတာတကယ်လုံးလုံးမှာဘာလဲ close ဆွဲတာကဟဲ့ comic ကခလုတ်ဆွဲမှာโอเค comic ကကလုတ်ဆွဲမှာဆိုဒီမှာတချောင်းပေါ်လာလို့ဒီတချောင်းကိုခဏမေးထားခဏကြာရင်ရှင်းပြပေးမယ် comic ကနေကျွန်တော်ခါမှာ comic ကကလုတ်ဆွဲလိုက်မယ်ကလုတ်ဆွဲတဲ့ခါကျရင် comic transition ကို comment လုပ်ပေးရမယ်အဲ့တော့ခါမှာလာပြီးတော့ fg transaction ပေါ့ fg ကကျွန်တော်ရဲ့ transaction ရဲ့ object ဖြစ်တယ် fg.comment ဆိုရင်စာပြီးတော့ fragment ကမြင်ကွင်းမှာမြင်ရပြီ there we go အဲ့တော့လွယ်တယ်ဒီမှာကျွန်တော်နှစ်ခုဖြစ်နေတယ် fragment.add လည်းရှိတယ်ပထမတစ်ခု parameter နှစ်ခုပါတယ် id နဲ့ fragment နဲ့idea ကြတော့ r.id.fragment holder linear layout တို့မဟုတ်အခြားလေးရောက်တစ်ခုရဲ့ id ဖြစ်လိမ့်မယ်အဲ့ id ထဲမှာကျွန်တော် fragment 1ကိုတွားထည့်မယ်လို့ပြောတာအဲ့တော့ parameter နှစ်ခုပါတဲ့အကောင်ဒီကောင်ရဲ့ parameter တစ်ခုသုံးခုပါတဲ့အောက်ဘက်ကောင်ရှိတယ် parameter သုံးခုပါတဲ့ကောင် fragment ကို add တာပါပဲသူကလည်း id လို့တယ် fragment လို့တယ်ပြီးရင်ကျွန်တော်က tag လို့တယ် tag ဆိုတာ fragment ကိုနောက်ပိုင်းပတ်မိစေမဲ့ tag ပေါ့
ကျွန်တော်အခုထည့်ထုတ်လိုက်တဲ့ fragment ကိုကြိုက်တဲ့နာမည်ပေးထားလို့ရတယ်နောက်ပိုင်းခေါ်တဲ့ခါကျရင်အဲ့ဒီနာမည်နဲ့ပြန်ခေါ်လို့ရတယ်ဒါကတော့ application runtime မှာဖြစ်ပေါ်နေတဲ့ fragment tag ရဲ့နာမည်ပြောင်းလဲမှုပါပဲ f ကြိုက်တဲ့နာမည်ပေးလို့ရတယ်နောက်ပိုင်းပြန်ခေါ်ရင်ရှိနေတဲ့ fragment ကိုပြန်ခေါ်ရင် f1 လို့ပြန်ခေါ်ရတဲ့အလုပ်ဖြစ်တယ်ဟိုလိုအရှိကြီးရှီလျားထွေဖြားပြီးတော့ကျွန်တော်တို့က fragment object တွေတိဆောက်စရာမလိုဘူးတစ်ခါထည့်သွင်းမင်းပြောတာပါ good ဒါဆိုမိတ်ဆွေတို့ fragment ကိုတိဆောက်ဖို့ ਨੇ အာကျွန်တော်တို့အလုပ်လုပ်ပုံကိုသဘောပေါက်ပြီလို့ထင်တယ်လက်တွေ့တော့လုပ်ကြည့်အောင်ကျွန်တော်တို့ fragment class တစ်ခုတိဆောက်မယ်အရင်ဆုံးအဲ့တော့ android eclipse ကိုလာလိုက် android studio ကမရောက်သေးဘူးကျွန်တော်နောက်မှလာမယ်ပြီးတော့ android application project project name ကို firegmnd fragment underscore alias so underscore underscore 3လို့ပေးထားလိုက်မယ်ပြီးရင်ကျွန်တော်က project name ကိုတော့တစ်ချက်ပြောင်းထားမယ် 0022 လို့ပြောင်းမယ် underscore ပြောင်းထားမယ်ပြီးရင် package name မှာ 002 က support မပေးထားဘူးပြတ်တော့ဖြတ်လိုက် example ကိုဖြတ်ပြီးတော့ကျွန်တော်ရဲ့နောက်ထပ်ဆောင်းနာမည်ပေးတော့ wifi cooler လို့ပဲပေးမယ်အခုကျွန်တော်တို့က ADS ဆိုတော့ Android ADS ဆိုကုမ္ပဏီမှာအလုပ်လုပ်နေတယ် sorry ကျွန်တော်ကုမ္ပဏီနာမည်မေ့နေအဲကုမ္ပဏီနာမည်မှာကုမ္ပဏီမှာအလုပ်လုပ်နေတယ် Android developer အဖြစ် Crack Design Java developer အခြားနိုင်ငံခြားက iPhone developer တွေလည်းပါတယ်သူက online ကတစ်ဆင့်လုပ်ကြတာ okay good အဲ့တော့ ADS ပြီးရင်ကျွန်တော် Wi-Fi cooler ကိုကျွန်တော်ဒီစာအုပ်ထွက်ပြီးတာနဲ့ကျွန်တော် Java စာအုပ်ထွက်မယ်ပြီးရင် Web design ပြီးရင် Web development ပြီးရင် C++ ပြီးတော့ကျွန်တော်ဖုန်းလောက်ကလည်းအခြေစုံပြည့်ဝင်ပြီးတော့ Android နဲ့ပတ်သက်တဲ့ project တွေများကြီးဒီလိုရောပြပနိုင်ငံသားတို့ပါဆက်လုပ်ရမယ်အဲ့တော့ next ကိုသွားမယ် next ကိုသွားမယ်ပြီးရင် clip part ကိုတိဆောင်မယ် choose တစ်ချက်လောက်ထားမယ်ကြိုက်တဲ့ဥစ္စာတစ်ချက်ယူလိုက်ကျွန်တော်က garbage ပြင် mi ဘုံယူထားလိုက်တယ် okay တစ်ချက်နဲ့ scale down ချထားမယ် next ကိုဆက်နေမယ် blank activity ပဲပြီးရင် main ပြီးရင်အောက်မှာလည်း xml file လည်း main လို့ပဲနာမည်ပေးထားလိုက်မယ် there we go finish တစ်ချက်နှိပ်လိုက်အဲ့တော့ number 1ကျွန်တော်ဘာလို့ရမအောင်မေးဆွေးမှာတစ်ချက်လာကြည့်ချင်း fragment class တစ်ခုတိဆောင်ရမယ်အဲ့ fragment class ကို fragment object ပြောင်းရမယ် fragment class တစ်ခုမှာUI ပါလဲရရ UI မပါလဲရရဒါပေမဲ့ကျွန်တော်ကတော့တည်းမြင်ကွင်းနဲ့မြင်တောင်အောင်လို့ UI ပါတဲ့ fragment တစ်ခုတည်ဆောက်မယ်အဲ့တော့ဒါ main မှာဘာမှမလုပ်ဘူး fragment တစ်ခုတည်ဆောက်မှာဖြစ်တဲ့အတွက်ကြောင့်ခက်နည်းနေမယ်သုံးလိုက်မယ်လေးရောက်သွားလိုက်ပြီးရင် XML file တစ်ခုတည်ဆောက်လိုက်သူ့ကိုကျွန်တော်က firegmnd fragment underscore 1လို့ပဲနာမည်ပေးထားမယ်ပြီးရင်အဲ့ဒီမှာကျွန်တော်ဘာမှမထည့်ဘူး UI နှစ်လားလေးတစ်ခုပဲထည့်လိုက်မယ် text view တစ်ခုအဲ့ဒီ text view ကိုကျွန်တော် width ကို 200dp လို့ပေးထားမယ်width ကိုတော့ match ပေးရပါမယ် height ကို 200dp ပေးထားမယ် text view ကိုကျွန်တော်က text size ကို 200 sorry 20sp scale independent pixel ပေးထားမယ်ပြီးတော့ text ရဲ့ style ကို style style ကို bold လို့တင်ထားလိုက်မယ် now we go ဒါဆို text တစ်ခုရလာပြီနာမည်ကိုတော့ကျွန်တော်က text view လို့မပေးဘဲနဲ့ fragmnd fragment oie1 fragment 1လို့ပေးထားလိုက်မယ် control z နဲ့ကျွန်တော် control d နဲ့ပြီးလို့ save လိုက်မယ် control d ရဖြတ်တာပြန်ကြောနောက်ခံကာလာပြောင်းလာရမယ်ထင်ရှားတိတာသေးတဲ့အကြောင်းတစ်ခုပြောင်းလာမယ်လှဖို့မလိုဘူးလောလောဆယ်မိတ်ဆွေတို့နားလေသွားဖို့လိုတယ် FFAA00 ဒါဆိုရင်တော့အတော့ဦးအလုံးဖြစ်သွားပြီအဲ့တော့အဲ့ဒီ fragment 1ကိုလည်းကျွန်တော်မာပတ်ရင်လေးတစ်ချက်ကန်ထားမယ် PDDIG ပတ်ရင်ပတ်ရင်က4 by 4 line ကမှဖြစ်တဲ့အတွက်ကြောင့်4 by 4 line ကို 30dp ကန်ထားပြီးလာโอเคကဲ့ပြီးတော့ fragment ရဲ့အဲကာလာကိုလည်းပြောင်းထားမယ်အဲ့တော့သူ android text color သူ့ကိုကျွန်တော်ကအဖြူအောင်ပြောင်းထားပေးလိုက်မယ်ဒါဆိုရင်မြင်တာပဲပို့ပြီးတော့ဘယ်ရောက်ပြီးတော့အဲ့တော့ fragment တစ်ခုရလာပြီအဲ့ဒီ fragment ကိုကျွန်တော်တို့ကအဲ့ဒီ main ထဲမှာလာထည့်ရမယ်အဲ့တော့အရင်တစ်ခေါက်ကထည့်တဲ့နေရာကျွန်တော်ဘယ်လိုလာထည့်လဲ၄ရောက်သွားတယ်ပြီးတော့ fragment တစ်ခုကိုယူတယ်ဒီလိုလာထည့်တယ်အဲ့လိုလာထည့်တဲ့နေနဲ့ထည့်တယ်ဒါပေမဲ့ဒီတစ်ခေါက်ကျတော့ကျွန်တော်အဲ့လိုမထည့်တော့ဘူး on java နဲ့ပဲ dynamically ထည့်မယ်အဲ့တော့ကျွန်တော်က soft file ကိုသွားမယ် main source ကိုဒီစားမှတ်ထားပါ new ဆိုပြီးတော့အဲ့ဒီ xml file ကိုအလုပ်လုပ်မယ် fragment class ကိုစတင်တိဆောက်တော့မယ်အဲ့ဒီ fragment class ကို there we go အဲ့တော့ fragment class ကိုတိဆောက်ဖို့ဆိုရင်ကျွန်တော်ကအဲ့မှာလာပြီးတော့ right click တော့ new class ကိုတိဆောက်နာမည် firegmnd fragment underscore oie1 there we go အဲ့မှာကျွန်တော် fragment class ဖြစ်တဲ့အကြောင်း fragment ကို extend လုပ်ပေးရမယ် firegmnd fragment there we go fragment ကတော့ကျွန်တော်တို့က android support v4 app ယူမယ် android app မြူရတဲ့ဒါကျွန်တော် sdk ကျွန်တော် forward library တုံးသွားမှာ android 2.0 ရဲ့အောက်ကversionအားလုံးသုံးလို့ရဖို့အတွက်နံပါတ်1ကျွန်တော်မလိုရမှာလဲ on create view ပဲမနေ့ကအတိုင်းပဲကျွန်တော် override လုပ်ပေးလိုက်မှာပါပြီ on create create come on view on create view there we go on create view မှာကျွန်တော်လေးရောက်ရဲ့ container ရဲ့ပြီးတော့ကျတော့ attach banner တစ်ခုရေးပေးတယ်အဲ့တော့ကျွန်တော်တိတ်ပြီးတော့ view မဆိုင်သေးဘူးလောလောဆယ်မြင်ကွင်းရအောင်နေမယ်ဆိုတော့ inflator.inflate ဆိုပြီးမနေ့ကလုပ်ပဲ i am validity inflator.inflate ဆိုပြီးတော့parameter တုံးပြီးပါတဲ့တံမိုးကိုယူမယ် resource ကတော့ r.layout. ဆိုပြီးတော့ကျွန်တော်ရဲ့ fragment 1ကိုပေးထားလိုက်မယ် root မှာကျတော့ကျွန်တော် contai
di and here container လို့ပေးထားတယ်တော်ဝီကို attach root မှာကျွန်တော် force ထားလိုက်မယ်လောလောဆယ်ဘာ attach root မှာမရှိဘူးဒီကြောင့်ကျွန်တော်အသေးစိတ်ရှင်းပြဖို့ low app band ဆိုတော့သိတယ်လောဆယ်မရှင်းပြသေးဘူးအဲ့တော့ဒီမှာလာပြီးတော့ကျွန်တော် fragment တွားထည့်မလားမထည့်ဘူးတော့မရှိဘူးပြောထားရတဲ့အဲ့ဒါပဲ fragment 1ဆိုပြီးထည့်လဲရရတဲ့အဲ့လိုထည့်ခြင်းမရှိဘူးကျွန်တော်ဒီလာမထည့်ဘူးဒါပေမဲ့ java အနေနဲ့ line ယူမယ်လို့ကျွန်တော်ပြောထားတယ်ဘယ်လိုယူမှာလဲ okay တစ်ချက်ပြတစ်ဆင့်ဒီပဲကျွန်တော်လုပ်သွားမယ်မေဆွေကိုအဆုံးအမပြတယ် architecture နဲ့ diagram ပေါ့ဗျာဆုံးမပြတာ architecture diagram နဲ့ပြည်သွားနံပါတ်1ကျွန်တော်ဘာလုပ်ရမလဲ fragment ကိုထည့်ဖို့အတွက် fragment manager တကူဖန်တီးရမယ် okay fragment manager တကူကျွန်တော်ဖန်တီးလိုက်မယ်အဲ့တော့ fragment manager ဆိုတော့ဒီမှာလာပြီးတော့fragm ya ni fragment mngm manager fg လို့ပဲနာမည်ပေးထားမယ်ပြီးရင်သူ့ကိုကျွန်တော်ကဘယ်ရယူမှာလဲလဲကျွန်တော်ကြည့်ရမလို့ get supported fragment ကိုယူရမှာမိတ်ဆွေသိအောင်လို့ကျွန်တော် fragment manager တိဆောင်းရင် get support fragment manager ဆိုပြီးယူရတယ်။ There we go. အဲ့တော့ alpha get supp what is support fragment manager တဲ့အဲ့တော့နောက်ဆုံးမှာ semi colon ပေးထားလိုက်ပြီးတော့ fragment manager က android support v4 တွေကယူရမယ်ဆိုတာတခြားတိထားပါမရောသေးနဲ့ပြောရရင်သူတစ်ခုနဲ့တစ်ခုနားမလဲတော့ဘူး fragment နေရှုပ်သွားလိုက်မယ်။ဟို library တွေကကျွန်တော်က format library တွေကယူတာ။အဲ့တော့ fragment manager တခုတိဆောင်းပြီးရင်ဘာလုပ်ရမှာလဲလဲကျွန်တော်ဒီမှာရှင်းထားတာရှိတယ်number 1 fragment manager နဲ့ကနေ fragment transaction ကိုရယူဖို့လိုတယ်လို့ကျွန်တော်ပြောထားတယ် fng.bin transaction okay ကျွန်တော် erix လုပ်လိုက်မယ်ပြီးမှ fng.begin transaction ကိုမိတ်ဆွေတွေ့ရလိမ့်မယ်အဲ့တော့အဲ့ဒါကိုတော့လုပ်မယ်ဘာလုပ်မလဲဆိုတော့ fg ကျွန်တော်ရလာ fragment manager.begin begin transaction အဲ့လို begin transaction လို့ static method ကိုခလိုက်တာနဲ့ကျွန်တော်တို့ကိုဟို cloud ဟို object တစ်ခုချပေးလိမ့်မယ်အဲ့ဒီ object က fg fg mend fragment transaction ဆိုရဲ object ခုဖြစ်မယ် di ရဲ့ accessdi1 transaction f fragment ဆို fg d လို့ပြီးထားလိုက်အဲ့တော့ fragment transaction တခုလည်းရလာပြီ fragment object လည်းရလာပြီ sorry fragment transaction တခုလည်းရလာပြီ fragment manager လည်းရလာပြီဒီတော့ fg နားမလည်ဘူးဖြစ်နေတစ်ချက်ပြန်ကြည့်လိုက်ရင် fragment transaction ရဲ့နာမည်မားနေလို့ပြောတယ်တစ်ချက်ပြန်ပြောင်းပြီးလိုက်မယ် android support v4 ကလည်းရလာနိုင်မယ် okay အဲ့တော့ကျွန်တော်တစ်ချက်ပြတ်လိုက်မယ်ဒီလိုအမှားပါကြောင့်ပြရတယ်ဆိုတော့ကျွန်တော်ပြပေးမယ်အဲ့တော့ကျွန်တော် import ကိုတစ်ချက်သွားကြည့်လိုက်ဟမလာကြည့်လိုက်ရင် fragment app fragment manager ကိုကျွန်တော်ယူထားတာမှန်တယ်နောက်တစ်ခုကကျတော့ဟဲ့ဒီ fragment transition ကိုကျတော့ကျွန်တော်တို့ကဘယ်ရယူရမှာလဲ android support v4 ကနေ import လုပ်ပေးရမှာအခုကကျွန်တော်ဘယ်ကနေ import လုပ်ထားရတဲ့ချက်လာကြည့်လိုက်မယ် fragment transition ကို app ကနေလာယူထားတာမျိုးတွေ့ရလိမ့်မယ်ဒါကကျွန်တော်အမှားကြီးပဲဘာကြောင့်လဲ format library နဲ့ကျွန်တော်ခု target sdk နဲ့လာရှုပ်နေလို့အဲ့တော့ target sdk ကနေပြီးတော့ယူထားတဲ့ fragment transition ကိုပြန်ပြတ်ဒီမှာ mouse တိချာထောက်ပြီးရင် android support v4 ကနေတင်ပြီးလဲဒါဆိုအမှားလုံးဝမရှိတော့ဘူး okay ဒီတော့ fragment ရလာပြီကျွန်တော်တို့ကဘဒူးကိုထည့်သွင်းနေတာလဲဘယ်နေရာမှာထည့်သွင်းနေတာလဲအဆုံးဖြတ်ရမယ်အဲ့ဒီမှာတစ်ချက်လာကြည့်မယ်ကျွန်တော်တို့ဘဒူးကိုထည့်သွင်းနေတာကိုကျွန်တော်တို့ကကျွန်တော်တို့တိဆောက်လိုက်တဲ့ fragment object လေးကိုဘာမှထည့်သွင်းနေတာလဲကျွန်တော်တို့မှာပြခဲ့ပြီးမိတ်ဆွေတို့ကျွန်တော်ဟဲ့လို view လေးမှာ protect သွင်းနေတာဒီလို view လေးမှာထည့်သွင်းနေတာအဲ့တော့အဲ့လို view လေးတစ်ခုကျွန်တော်တို့တိဆောက်ထားဖို့လိုတယ် main မှာအဲ့တော့ main မှာလာပြီးကျွန်တော် view တစ်ခုတိဆောက်မယ်အခုတော့ကျွန်တော်ကလွယ်အောင်လို့မိတ်ဆွေတို့ကိုတမန် view တစ်ခုပဲ linear 4ရောက် horizon နဲ့တစ်ခုပဲကျွန်တော်ယူထားလိုက်မယ် good linear 4ရောက် horizon နဲ့ရသွားပြီအထက်ထဲကိုကျွန်တော်တစ်ချက်ဝင်ကြည့်ရင် heritage နေပြီးတော့ relative 4ရောက်ကအပြင်ကနေလာရှုပ်နေတယ်ခဏဖြတ်ထားလိုက် relative 4ရောက်ကိုဖြတ်ပြီးတော့ align ရဲ့ linear 4ရောက်လုံးလုံးလိုက် good ပြီးတော့ relative 4ရောက်ကိုပဲ linear 4ရောက်လုံးအောက်မှာလာ come on အောက်မှာလာပိတ်ပေးလိုက် control c control v ကြောက်ကုန်အဲ့ဒါဒီ related ဒီ linear လေးအောင်အထက်ထဲက linear လေးအောင်မှာကျွန်တော်တို့က transact လုံးမှာ fragment ကို id ကို applux id applux id frg hol frg fragment h1d ရဟိုတာလို့သူကောက်ပေးထားလိုက်ပြီးရင် linear လေးအောင် sub closing နဲ့ပိတ်လေပြည့်နာမရှိတဲ့အတွက်ကြောင့် sub closing နဲ့ပိတ်လိုက်မယ်ဒါဆို linear လေးအောင်တစ်ခုရှိသွားပြီ load အချိန်မှာ linear လေးအောင်က vertical လား horizon လားပြောခိုင်းတယ်ကျွန်တော်တို့က orientation ကို vertical လို့တစ်ချက်ပေးထားလိုက်ဒါဆိုစိတ်လိုက်အဲ့တော့ကျွန်တော်ပြန်လာတော့မရှိတော့ဘူးဒါပေမဲ့တခါလေတချို့ဟို eclipse တွေမှာတော့ဒီကောင်ကိုဟို linear 4ရောက်ထဲမှာဘာမှမထည့်ရ linear 4ရောက်ရှိရတဲ့အတွက်ကြောင့်ပြန်လာဘယ်လိုလဲတဘာမှမကြောက်လို့ပြောလာရှိနေမယ်ပြန်လာတော့မဟုတ်ဘူးအဲ့တော့ဒီထဲမှာကျွန်တော်တို့ကဘာကိုထည့်ပေးမှာလဲ heritage fragment 1ကိုလာထည့်ပေးမှာ good အဲ့တော့ကျွန်တော်တို့ကအဲ့ဒီထဲမှာဆိုတော့အဲ့ဒီ id ကိုလိုတယ်ပြီးတော့ကျွန်တော်ထည့်ချင်တဲ့ fragment 1ကိုလည်းလန့်ခွာမယ် xml ကလန့်မခွာဘူး java အနေနဲ့လန့်ခွာမယ် fragment 1ရဲ့ install object တိစောင်းလိုက်မယ်အဲ့တော့ကျွန်တော်က frg mend fragment 1 and 1 x equal to fragment underscore 1ဟိုဘက် class name เนาะ f 1လို့ကျွန်တော်ပေးလိုက်မယ်ပြီးရင် new fragment 1 good အဲ့တော့ကျွန်တော် fragment object လေးရလာပြီဟိုကြီးဆိုတော့ကျွန်တော် transaction စလုပ်လို့ရပြီမေးစွေးတရားကြည့်မယ်ဆိုကျွန်တော်ဒီမှာဒီထဲကို transaction လုပ်မှာเนาะအဲ့တော့ transaction လုပ်မဲ့အထဲလဲကျွန်တော်တဘောပေါက်ပြီးပြီးတော့ကျွန်တော်ကလုပ်မဲ့အလုပ်ကဘာလဲ fragment transition ရနေပြီးတော့ဒီမှာအလုပ်စလုပ်လို့ရပြီ ADDS ဆိုပြီးအလုပ်လုပ်ရတယ်ကျွန်တော် parameter နှစ်ခုနဲ့အရင်အလုပ်လုပ်ပြမယ်
parameter နှစ်ခုလေးနဲ့အရင်လုံးလုံးပြမယ်ဆိုတော့ခဏလေးစဉ်းစားရအောင်။ Okay ဘာဖြစ်ဦးနှစ်ခုလေးနဲ့လုံးလုံးလုပ်ရတယ်။အဲ့တော့ fragment transition ကိုလမ်းခေါ်လိုက်တော့အဲ့တော့ fgt fragment transition.addx ဆိုပြီးတော့ parameter နှစ်ခုပါတာကျွန်တော်အရင်လုံးလုံးမယ် control z control z okay ကဲ့အော် argument နှစ်ခုပါတယ် parameter နှစ်ခုပထမ parameter ကဘာလဲလဲကျွန်တော်တို့ထည့်လို့တဲ့နေရာ fragment ကိုဘယ်နေရာမှာထည့်မှာအောင်ကျွန်တော် main ရဲ့အဲ့ဒီ linear လေးရောက်ထဲမှာလာထည့်မှာအဲ့တော့အဲ့ဒီ id ကိုပေးလိုက်အောင်နေမယ်ထည့်လို့တဲ့နေရာ r.id. ဆိုပြီးတော့ linear လေးရောက်ဖြစ်တဲ့ frag ဟိုတာ fragment ဟိုတာပြီးရင်နံပါတ်1ကတော့ဘယ် fragment ကိုထည့်မှာလဲ argument ကျွန်တော်တို့ထည့်မဲ့ fragment ကအဲ့ဒီ fragment 1 class 1เนาะဒီ fragment 1ကဒီကောင်ကိုပဲ xml ကို host လုပ်ထားရတယ်เนาะအဲ့တော့အကောင်ကိုထည့်မယ်ဆိုတော့အကောင်ရဲ့ object အပေါ်မှာ f1 လို့တိဆောက်ခဲ့ပြီးပြီအဲ့တော့ဒီမှာလာပြီးတော့ f1 လို့ပေးလိုက်ပြောင်းဝီကို save ပြီးတော့ run ရင်အလုပ်ဖြစ်ပြီဒါပေမဲ့ emulator ကိုကျွန်တော်မ run ထားလိုက်လို့ cancel add him host start လုပ်မှာ okay k app 7 log ထိတွားလိုက် launch channel လုပ်ထားမယ်ပြီးဒီမှာတစ်ချက်ပြန်ရှင်းပြအောင်ပဲကျွန်တော်တို့ကဘာလဲ fragment object တိဆောက်တယ် fragment class fragment object တခုတိဆောက်တယ်ပြီးတော့ fragment manager ကိုလမ်းခေါ်တယ်ပြီးကြရင်ကျွန်တော်တို့ကဘာလုပ်လဲ transaction ကိုလမ်းခေါ်ပြီးတော့ကျွန်တော်တို့ထည့်တင်တဲ့ i fragment ကို pay id မှာထည့်မလဲဆိုတော့ကိုင်ညာပေးလိုက်တယ်အဲ့တော့မိတ်ဆွေတို့တစ်ချက်လာကြည့်မယ်ဆိုရင် good မှာ run emulator အဲ့တော့တစ်ချက်လာကြည့်မယ်ဆို fragment object တိဆောက်တယ်ပြီးတော့ fragment manager ကိုခေါ်တယ် fragment manager ကမှတစ်ဆင့် fragment transaction ကိုခေါ်တယ် transaction ကမှစပြီးတော့ကျွန်တော်တို့ fragment ကိုအပ်ထည့်ပေးတယ်ဘယ်တဲ့ကိုထည့်ပေးတာလဲ main ရဲ့ hari frag ဟိုတာတဲ့ကိုလာထည့်ပေးတယ် okay ထည့်ပေးတဲ့ကောင်ကဘာလဲ f1 ကကျွန်တော်ရဲ့ fragment object okay အဲဒီအဆင့်နဲ့ပြီးပြီလားမိတ်ဆွေတို့တစ်ချက်လေ့လာခြင်းဒီအဆင့်နဲ့မပြီးဘူးလို့ကျွန်တော်ပြောပြထားတာရှိတယ်ဘာလို့မပြီးလဲကျွန်တော်က transition ဒီ transition အဆင့်အထိကဘာလို့တာပဲရှိသေးလဲအဆုံးမှာပြောခဲ့တယ်လို့ပဲလက်ဖြောက်တက်တာကမှောက်တယ်ချိန်တယ်လေတိုင်းတာတယ်လေတိုင်းလုံးတိုင်းတာတယ်ပြီးတော့တိုက်ကက်ကိုရှာတယ်စားဖြစ်ပေါ့ဗျာအလုပ်ဒီအားလုံးလို့တာတကယ်ခလုတ်ဆွဲမှာကအဲဒီ comment ကခလုတ်ဆွဲမှာကျွန်တော်တို့ကcomment မရောက်သေးပဲဒီအဆင့်ဒီပဲရောက်သေးတယ်အဲ့တော့ comment လုပ်ဖို့လိုလာတယ်ဘာကို comment လုပ်ရမှာလဲ fragment ကို fg good အဲ့တော့ကျွန်တော် fragment ကို comment တွားလုပ်လိုက်မယ်ဘာလဲ fgd fragment transition ကိုပြောရအောင်နော် comment cmmid comment ပဲပြောပြောဒီအားလုံးအဆင့်ပြေသွားပြီကျွန်တော်စပြီးတော့ run လုပ်ရပြီ emulator ကိုခဏဆောင်ပြီးတော့ကျွန်တော် run ရမယ်ပြန်ရော session ရရှိရအောင်တော့တင်ကန်းတော့ session မယ်ဒီမှာပဲရက်လိုက်မယ်တင်ကန်းတော့နည်းနည်းရှင်းသွားပြီ okay oop run နေစဲပဲအမွေးချင်းဒီမှာကျွန်တော် main เนี่ยဘာမှမရှိဘူး linear လေးရောက်တစ်ခုပဲရှိမှာဟုတ်တယ်မလားအဲ့မှာမှာကျွန်တော်က fragment xml file တစ်ခုတိဆောက်တယ်ဘာအတွက်လဲ fragment အတွက် ui ဖြစ်ဖို့ပြန်အဲ့ fragment ကိုမှာ fragment object တစ်ခုဖြစ်ဖန်ပြီးပေးတယ် lamp lamp ခေါ်လိုက်တယ် fragment 1 ဆိုတဲ့ collection fragment object တိဆောက်တယ်ဒီ fragment manager ကိုခေါ်တယ် fragment manager တစ်ဆင့် fragment transaction ကိုခေါ်တယ် fragment transaction ကိုတုံးပြီးတော့ကျွန်တော်တို့အသုံးထည့်လို့တဲ့ header ရဲ့ linear layout ထဲကိုကျွန်တော်တို့ရဲ့ fragment object ဖြစ်တဲ့ f1 ပေါ့ဒီ fragment f1 ကိုလာပြီးတော့ထည့်ချလိုက်တယ်ထည့်အောင်လည်းမပြီးဘူး comment လုပ်ပေးဖို့လို့ comment လုပ်ပေးတယ်ပြီးသွားပြီပြီးသွားရင်ကျွန်တော်တစ်ချက် run ကြည့်မယ် PN run တစ်ချက်နှိပ်လိုက် Android application ဖြင့်ကျွန်တော်က emulator နဲ့ကျွန်တော်ရဲ့ cooper phone နှစ်ခုရှိနေမယ်ခဏလေး cooper တစ်ခုရွေးချယ်မလဲကြည့်မယ် cooper phone ပဲပြနေတယ် emulator ကလုံးဝမတည်ဘူးတဲ့ဘာကပြင်တာအကြီးပဲအာ come on sucker ကျန်စတဲ့ချက်လုံးမယ်ကျွန်တော်တို့ကဒီမှာတစ်ချက်လာပြီးတော့ပြန်စစ်ကြည့်မယ်အင်းဟင်းအင်းဟင်းအင်းကျွန်တော် target device ကို always prone to pick a device လို့ပြောထားတယ်ခုဘက်ပဲရလာတယ် okay ခုဘက်ပဲကျွန်တော်ပြလိုက်တော့မယ်ကျွန်တော်ဖုန်းနဲ့ပဲတစ်ချက်ပြလိုက်တော့မယ်ဘာကြောင့်လဲဆိုတော့ I don't know လို့ကြာရင်အဲ့တော့မိတ်ဆွေတို့တစ်ချက်လာကြည့်ချင်း DDMS ကကြည့်ချင်းဘာမှတော့မလုပ်ရဘူးကျွန်တော်မှာ fragment တစ်ခုရအောင်မိတ်ဆွေတို့တွေ့ရမယ်လုံးဆရာမလို့ fragment တစ်ခုရလိမ့်မယ်ဘာကြောင့်လဲအဲ့မှာ fragment 1လို့ရမယ်လို့လျောက် okay ဒါဘာကြောင့်လုံးဆရာမလို့ပဲနဲ့ရအောင်လုံးဆရာလို့တော့ဗျာကျွန်တော်အများကြီးလုပ်ခဲ့တာတော့ဒါတွေအားလုံးဘယ်အချိန်မှာလုပ်ခဲ့တာလဲ on create activity စပြီးတော့အလုပ်လုပ်တာ ਨੇ ကျွန်တော် fragment ကို install လုပ်ခဲ့တာ okay ဒီတော့နောက်တင်ကန်းတော့ကျွန်တော် button လေးနဲ့လုပ်လို့မယ် button နှိပ်မှလည်း fragment ပေါ်လာအောင်လုပ်ကြမယ်ကျေးဇူးများတင်ပါတယ် wifi ကိုလောက် codomania.com